အလုံးမင်္ဂလာပါတူပတီဂီနိုစောက်တော့ဆိုင်ဆောင်းဝေးပွဲတွေ့ကိုအလေလိုက်လေးရဲ့ရှိယာမာပြတ်ထန်းထားတဲ့စာအုပ်အုံးသုံးအုပ်ရှိပါတယ်အဲ့ဒီစောက်သုံးကတော့နံပါတ်၁အစာတော့မြချက်ပြုတ်ပြင်ဆင်ခြင်းနံပါတ်၂ကျမယင်းနှင့်ညင်ညွတ်အောင်စီမံခန့်ခွဲခြင်းနဲ့နံပါတ်၃အက်အက်အက်တန်းခြင်းအဝပြုခြင်းဆိုပြီးတော့စောက်သုံးအုပ်ရှိပါတယ်ဒီစောက်သုံးအုပ်မှာ အမတ်စင်အတိုင်းပဲလိလာမယ်ဆိုရင်စာတောက်တွေချင်းစီမံချဲ့ပြုတ်ချင်းစာအုပ်ကိုဦးစွာပထမလိလာခဲ့မယ်ဆိုရင်အခြားခြားသောစာအုပ်တွေကိုလိလာတဲ့နေရာမှာပုံမှုလွယ်ကူစေမှာဖြစ်လို့ဒီစာတောက်ဆိုင်စာမေးပွဲတွေကိုကိုလိလာနေတဲ့အကြောင်းအရာတွေကိုလည်းခြုံငုံပြီးတော့မှနားလည်တော်ဖို့ပေါ့ဆက်ဆက်နားလည်လို့ရမယ်အပိုင်း၄ကအဲပို့ပြီးတော့မှသဘောပေါက်လာမယ်လို့ထင်ပါတယ်နံပါတ်1စာတောက်စာတောက်တွေကိုချဲ့ပြုတ်ပြင်းစင်ချင်းစာအုပ် မှအဲလ ీల လာတဲ့အကြောင်းအရာကအခန်း၅ခန်းကိုလ ీల လာပြီးတော့မှအသားတွေအကြောင်းချက်ပြုတ်ပြင်ဆင်တာတွေဖြစ်တဲ့အတွဲကြောင်းအသားတွေနဲ့ပတ်သက်တာတွေအကြောင်းသူတို့အသားတွေကိုမချက်ခင်ပြင်ဆင်ရတဲ့အကြောင်းအဲချက်နှီးပြုတ်နှီးမှာအဲနှမျိုးရှိတယ်ဆိုတဲ့အကြောင်းပြီးရင်ချက်ပြုတ်တဲ့ကရိယာဒဇဗလာတွေအကြောင်းရင်အဲချက်ပြုတ်နေတဲ့အချိန်မှာအန်ရခင်ပြီးရှင်ဖို့အတွက်ကိုအစီမံဆောင်ရွက်ပုံတွေဆိုပြီးတော့ အစားအောက်၄စီမံချက်ပြုတ်ချင်းမှာအခန်း၅ခန်းကိုလေ့လာရပါတယ်။အဲကျက်မိုင်းနဲ့ညညအစီမံခြင်းဆိုတော့အစာအုပ်မှကြတော့အခန်း၃ခန်းနဲ့အဲမတ်တန်စာအခန်းတစ်ခန်းဆိုပြီးတော့အခန်း၄ခန်းကိုလေ့လာပြီးတော့ကျက်မိုင်းနဲ့ညညဖို့ဆိုရင်အစာအစိမ်းမတင်ဖို့အတွက်အစာစိမ့်တင်ခြင်းအကြောင်း၄ရင်အစာအစိမ့်တင်ခြင်းမဖြစ်အောင်အဲလိုအပ်တဲ့စီမံခန့်ွဲမှုပုံစံ၄ရင်ပြီးရင် HACCP ၄ရဲ့ เออเลดตุยจินตงပြီးတော့မှာဆိုင်းပါလဲပဲ HCCB နဲ့ပတ်သက်ပြီးတော့အစားတောက်တွေကိုအစုအဖွဲ့တွေခွဲပြီးတော့အဲခရစ်ကယ်ကွန်ထရိုးပွိုင်းပေါ့အဲအစားအစိတ်သိမ့်မှုဖြစ်နိုင်တဲ့အမှတ်ထိရောက်တဲ့အချိန်မှာဘယ်လိုကာကွယ်မလဲဘယ်လိုစီမံမလဲဆိုတော့အစားတောက်အစုအဖွဲ့၃ခုလိုင်းလေးလားတဲ့အပိုင်း၄လေးပြီးနောက်ဆုံးပိုင်းမှာတော့မတ်တန်ထားရှိမှုတွေနဲ့မတ်တန်တွေကိုရည်သွင်းတဲ့ပုံစံတွေကိုလေ့လာကြရပြဖြစ်ပါတယ်အဲအခုဒီဆောင်းမှာတော့အဲ ဆက်ကကြံပန်းဆာအေခံချင်းအေဝပြုချင်းပေါအနည်းဆုံးပါတော့ပြန်ထပ်ဖြစ်ပြမယ်ဆက်ကကြံပန်းဆိုအားလုံးပေါအဲ့တဲ့တွေကိုဟိုအေခံအေဝပြုတဲ့အကုန်လုံးကိုခြုံငုံပြီးတော့မှအခံငါးခန့်အနည်းငယ်လေ့လာအောင်မှာဖြစ်ပါတယ်အဲကျွန်တော်တို့ရဲ့အခု I'm Green Company GJS ဒီဂျပန်ညော့ပ်အန်စကိတ်ဖရီးနီးယားတင်ကြားလေးရှိတယ်ဒီသာတော့ဆိုင်အဲတင်နယ်တင်ကြားပူချမှုတွေကို လေလာလေးရှိကြတယ်အဲသူတွေကနေပြီးတော့มาအစီအပြည်တယ်လို့ကြားရတဲ့အတွက်ကြောင့်မို့လို့အများကြီးဝမ်းသာပါတယ်ကျွန်တော်တို့ရဲ့အဲ YouTube channel ဖြစ်တဲ့ Tukdee Lesson ဆိုတဲ့ channel ကိုလည်းပဲတခြားတခြားတော့အဲမိမိလူလူမျိုး Tukdee ကြီး નું ဆောင်ပွဲဖြေမဲ့လူတွေအတွက်ကိုပုံမှန်သိအောင်အဲ surprise လုပ်တာမျိုးပဲဖြစ်စေအဲ Facebook မှာပဲဖြစ်စေအဲ share လုပ်ပေးခြင်းအပြင်အគុကြီးပြောပါအောင်လို့အဲတောင်းဆိုပါရစေအဲဒီနေ့သင်တန်းဆာမှာတော့ え、釈約前半それであかんสาုပ်ကိုအပိုင်း10အနေနဲ့ဦးစွာဘုရားလ ీల မှာဖြစ်ပါတယ်။え、釈約前半があပိုင်း10ဖြစ်ပြီမယ်လို့ guy ショクグ িও ရီတစ်ခုလုံးရဲ့အခန်းကအပိုင်းကတော့တင်ခန်းကအပိုင်း16ဖြစ်ပါတယ်။ဟိုဒီတင်ခန်းစာ16မှာえ、ဒီ釈約前半ရဲ့ဧည့်သည်ဒီကိုဧကန်ခြင်းနဲ့ပတ်သက်တဲ့အပိုင်းကို အဋ္ဌိကာကောင်းစင်တွေကိုဟိုအရင်အုံဆုံးဒီအပိုင်း၁၉မှာကနူလေးလာတော့มาဖြစ်ပါတယ်အဲ့တော့အတင်ကြမဲ့ပုံစံကအရင်အေတင်ကန်းစားလေးမှာတစ်ခုလေးလာနေတဲ့လူဂျပန်အတန်းအတွက်တွေ ਨੇ ပုံမှုပြီးနားရည်ဝါပါစေနားရည်ဝါသွားစေဖို့အတွက်ကိုဂျပန်အတန်းတွေကိုပုံပြီးတော့มาထဲ့သွင်းပြီးတော့มาအခုဒီတင်ကန်းစားကထဲ့သွင်းတင်ကြပေးมาဖြစ်ပါတယ် စက ியாக ုတ်ဖြစ်တဲ့တော့ဧည့်သည်တွေကိုအဝတ်ပြူခြင်းနေရာမှာအဲမိမိဘက်ကနေပြီးတော့မှဧည့်သည်ကိုစကားပြောရမယ်ဧည့်သည်ကိုအခမ်းအနားရမယ်ဧည့်သည်ကိုလမ်းညွှန်နိုင်ရမယ်ဆက်ပြီးဖြစ်ကိုယ့်ဘက်ကနေပြီးတော့မှပြန်ပြီးတော့ပြောရမယ်ဂျပန်စကားလုံးတွေကပုံပြီးကြွန့်ကျင်ဖို့လိုအပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အခုဒီစာအုပ်ကိုတင်ကြားတဲ့အချိန်မှာဂျပန်လိုပြောနေတဲ့စကားသံလေးကိုပုံမှုပြီးတော့မှထည့်သွင်းပြီးတော့တင်ကြားပေးမှာဖြစ်ပါတယ် ソルシエンコネ、えー、カサウトウイエジャオンヤブジバンンロクリリネンジウンジウジア特定技能1号外食業技能測定試験学習用テキスト1飲食物調理2 衛生管理3接客全般え<ー>、それ、え、騒35号を依頼はしてばれ。で、え、なおそう、騒3、ま3ဖြစ်て、接客、え、全般それで、騒も、え、依頼はめ、あ、やろ接客3番あか5件を依頼はしてばれ。 え、先約全般にしてれちゃう、額感にしてれちゃうもろ、こうはサイを衝きろま審査じいめするとして言い、え、異霊でに追ましてれちゃうもろ、異霊でぶる額感んれそうだこうは滴あめ、絵を吹うあめれそうだを滴投あめ。え、疲じゃるして言い、こうのね、こうの刺悼ま、刺さりへま、ぶる匂り包含にれ。じ刺悼でを刺いのぶる飛ないれ。じ刺悼がえやだ匂りを滴投ぶるで。費え ကိုဆိုင်ဒီဆိုင်လုံးကိုစီမံခံွယ်မဲ့ဆိုင်းမဖွင်းခြင်းဆိုင်းပိတ်တဲ့အခြေမျိုးဆိုင်းရဲ့တန့်ရှင်းရူဟာမျိုးတွေကိုလည်းကိုယ်တည်ထားဖို့လိုတယ်။အဲဆိုင်းမလာစားတဲ့ဧည့်သည်တွေကအဲစားတောက်တဲ့နည်းပတ်သက်ပြီးတော့မှမကျေနပ်ချက်တွေဖြစ်လာရင်တိုင်ကြားမှုတွေကိုလည်းကိုယ်ဘက်ကနေပြီးတော့ဖြေရှင်းပေးနိုင်ဖို့အတွက်ဘူဒူတာတွေရှိနေဖို့လိုတယ်။ဖြေရှင်းပေးနိုင်တဲ့ယေချင်းတွေလည်းရှိရမယ်။အဲနောက်တစ်ခုနောက်ဆုံးတစ်ခုကတော့အရေးပေါ်ခြေနေတွေဖြစ်လာမယ်။စားတောက်တဲ့ဧည့်သည်က အဲ့ကြမှာအချူရင်ပဲတကူကူဖြစ်မဲ့ဆိုရင်ကိုဘကအရေးပေါ်သူ့ကိုဘလိုမျိုးသူ့အတတ်အလျံမထီကြအောင်ဘလိုမျိုးစောင့်ပြစုစောင့်ရှောက်ပေးမလဲကို့အစာတော့ကိုစားနေတော့တန်းလန်းစားနေရင်းနဲ့ဖြစ်လာတဲ့အခြေအနေဆိုဘလိုမျိုးဟိုအကူသားပေးနိုင်မလဲဘလိုမျိုးစောင့်ရှောက်ပေးနိုင်မလဲနောက်တစ်ခုတဘာဝပေးရအနေငရင်လိုဟာမျိုးမိလောင်တာမျိုးတွေဖြစ်လာရင်မိမိကိုယ်တိုင်နဲ့မိအပ်တဲ့အန္တရာယ်ကင်းဖို့အတွက်ကိုဘလိုမျိုးကို့ဘကနေပြီးတော့မှလှုပ်ဆောင်မလဲဆိုတဲ့

4. クレーム対応に関する知識。5. 緊急時の対応に関する知識。それ、えー、ガンゼン、ガーーを、リラーマー、ピパレ。ガ完全な具ーあアウマ、ガンゼン、クジンジ、アウマ、カン、エリリ、パ、えー、ラピテルジャンモロ、なまテ、ガンゼピッセッキャに関する知識。えー、カンジン、サイネ、ブドダ。 လေကိုရေအောင်မှာအခန်း6ခန်းရှိပါတယ်အဲ့တော့အခန်း6ခန်းမှာဧခံတဲ့နေညမှာကုဘကဏနေပြီးတော့မှအဲဒီဘုဒ္ဓရံနံပါတ်1အနေနဲ့ဧခံခြင်းဝင်ဆောင်မှုအကြောင်းအဲဧခံတဲ့နေညမှာဘလိုမျိုးဝင်ဆောင်မှုမျိုးကိုပြီးတာမျိုးလဲဒါနည်းဧခံခြင်းအချိန်မှာလုဆောင်တဲ့လုဆောင်မှုတွေအဲဘလိုမျိုးအမှုရာကိုအမှုရာနှုတ်အမှုရာမျက်နာဘီအမှုရာအဲတွားပုံလာပုံပေါ့နော်ဒါတွေကို ကိုကလ ీల လာအားမှာဖြစ်ပါတယ်အဲဒီမှာ3မှာတော့အစားအသောက်တွေရဲ့ကျင့်ဝတ်တွေအစားအစာတခုကိုစားမှာဆိုလို့ရှင်ဥပမာတူခြင်တာမျိုးထိုင်တာမျိုးသွားလာတာမျိုးเนาะပြီးရင်အစားအသောက်ကိုဝါတာမျိုးအဲပကံနဲ့မှာထဲတာမျိုးစသဖြင့်အစားအသောက်စားတဲ့ချိန်မှာကျင့်ဝတ်တွေကိုလ ీల လာမြန်မာနိုင်ငံမှာဆိုရင်တော့အဲကိုကမစားခင်အဲကိုယ့်တက်တက်ကြည့်တဲ့လူတွေဦးချတာမျိုး ပြန်အဲစပွဲပေါ်မှာတရောင်စီကြီးထောက်ပြီးတော့မှမစားနဲ့လို့လူကြီးတွေကပြောတာမျိုးဒူးတစ်ဖက်ထောက်ပြီးတော့မှမစားပါနဲ့လို့မျိုးစားတဲ့အချိန်မှာဗဇက်ကိုပိတ်ထားပြီးတော့မှပလပ်ပလပ်လို့အတန့်ထွက်အောင်မစားနဲ့ဆိုစားတဲ့တနိုင်ငံနဲ့တနိုင်ငံသူ့ရဲ့စားတော့စားပုံတောင်းနေစားတော့နဲ့ယဉ်ကျေးမှုကျင့်ဝတ်တွေမန်နာတွေရှိပါနဲ့အဲ့ဒီမန်နာတွေကိုလည်းပဲလေ့လာရမယ်နောက်လေးမှာတော့နေရာချထားပြရအောင်လို့ရတဲ့ဧည့်သည်တွေဆိုတော့ကတော့ဟိုဝီချဲနဲ့လာတဲ့လူမျိုး အဲကလေးလေးတွေပါလာတယ်ဆိုရင်တူတူအတွက်ကိုဒီသင်ကလေးတွေနဲ့အဆင်ပြေတဲ့နေရာတွေကိုကိုဘကစီစဉ်နေတာခြားထားပေးတာမျိုးပြောတာဖြစ်ပါတယ်။ဒါမှမဟုတ်ငါကအချာတင်းတင်းလေးောက်ပတ်ဆိုတာအဲခံနိုင်တဲ့ပုံပုံစံလေးဒီကိုလေလေ့လာရမယ်။မတ်6မှာကျတော့အဲဥပပြုတဲ့နေရာမှာအအုံးပြုတဲ့အခြေခံသက္ကလုံနေနဲ့အအုံးပြုပုံနေ။အဲ့တော့ဒီကမ်းဒီပိုင်းမှာအဲဒီအကြောင်းအရာတွေဒီဆာတော့ဆိုင်မှာအလုပ်လုပ်မဲ့ဝန်ထမ်းပြောက်နေတဲ့အရေးကြီးဆုံးအဲသက္ကလုံနေ ဖြစ်ပါတယ်ဒီအကြောင်းအရာဒီသကလေးတွေကိုမိမိဘက်ကပြပြင်းပြင်းနဲ့အဲတတ်တွလွတ်လပ်ကောင်းမှုမှပြောဆိုနိုင်မှသာလျင်ဒီသာသောက်ဆိုင်မှာကိုကနေပြီးဧည့်သည်တွေကိုဝန်ဆောင်မှုပေးတဲ့အချိန်မှာအဲ့ခံတဲ့အချိန်မှာအစဉ်ပြပြီးချောချောမွေ့မွေ့နဲ့ဖြစ်လာမှဖြစ်ပါတယ်ဒါကြောင့်မို့လို့အခုတင်တဲ့အနေအထားမှာလည်းအဲဂျပန်လိုအတန်တွဋ္ဌိကိုထည့်ပြီးတော့မှတင်ကြားပေးရခြင်းဖြစ်ပါတယ်ဧည့်သည်တွေနဲ့ပြောဆိုမယ်ဆက်ဆံမယ်ဇလားပြောမှဖြစ်တဲ့အတွက်ကြောင့် แต่หมูชาตองสายดุกดีกินโอลุขอได้เนี่ยมาแล้ว N3 เลเวลเนี่ยแท็กดิโอขอจักบาเลยบาพืชเลยเลยสุดโดดิโญศึกโลญูမျိုးดิโกปโยนายหมู่โลอะโลဖြစ်ပါတယ်เอ่อပုံမှန်နေစာဓူ वा နေဓူ वा ပြောနေတယ်ဂျပန်ဇခားဓီတဲ့ကိုဧည့်တဲ့တယောက်ကိုပြောတဲ့ဇခားဇခလုံးနေဖြစ်တယ်တွေ့เจ้าမို့လို့ဥပမာเอ่อလာပါထိုင်มาလို့မပြောဘဲနဲ့ဟုတ်ကဲ့ကြွပါခင်ဗျာလို့မျိုးเอ่อစားပါလို့မပြောဘဲနဲ့တုံးဆောင်มาလို့ဟာမျိုးเอ่อဆောင်းអ៊ုံတော့လို့မပြောอ่ะခဏလောက်ဟိုទីခံပြီးဆောင်းပေးပါခင်ဗျာလို့ဟာမျိုး အဲ့စောင်းနေရတာပြန်မှန်းတော့ပါ යි ခမစသဖြင့်စသဖြင့်အဲ့တဲ့တစ်ဖက်သားလူကိုအဲ့တဲ့ကိုယင်ကြီးစွာနဲ့ကိုကိုနင့်ချပြီးပြောဆိုရမယ်စကားလုံးမျိုးတွေကိုရွေးချယ်ပြီးတုံးတုံးဓတ်ဖို့အတွက်ကိုဒီနေရာလေးကိုလေ့လာရတာဖြစ်ပါတယ်အဲ့ဒီမှာအုံးတဲ့အသုံးလုံးတွေကိုဒါမိမိကကျွမ်းကျင်ပိုင်နိုင်သွားမယ်ဆိုလို့ရှိရင်အဲ့ကိုရဲ့ဂျပန်စကားပြောစွန်းရီကိုဂျပန်လူမျိုးတွေတအောင်ဝေါ်သွားနိုင်ပါတယ် ဖြစ်လို့ဆိုတော့တချို့တချို့တော့စကလုံးတွေကိုတောင်းမဲ့ဂျပန်လူမျိုးတွေကိုနိုင်ကိုကအဲအလီချင်မရှိရင်သူပြောလေးပြောတာအဲပြောနိုင်တဲ့အနေသာမရှိတဲ့ဂျပန်နေတောင်ရှိတယ်လို့ဆိုလဲအတွဲကြောင့်မို့လို့မိမိကလည်းပဲစာတော့ဆိုင်မှာအဲလောလဘူဂျီမန်းထားတဲ့ဂျီဝဲထားတာဖြစ်တဲ့အတွဲကြောင့်မို့လို့ဒီလူမျိုးစကလုံးစကရက်တွေကိုပြင်ပြင်ပြောနိုင်ဖို့အတွက်ကိုအရေးကြီးပါတယ် この外食業にね、佐藤さんにと呼んでいます。佐藤さんにがレベルがあ、にအမျ ine, ိ ima, ire, ု ima, so en, းမျ asa, ို ne, းでしてばれ。応募ま、ダー子あ、にね no? yes,、ホテルကြီးでましてレストランを1မျိုးでま、それよ、ウォーターサラー、恵観堂ではさ、ダー子あ、にね、恵観堂びろ、え、ปုံมัน、え、ブライオン氏や、え、イザガヤもเนาะ、屋台の1မျိုးま、恵観堂にじゃんเนาะ。 အဲလ so ူတွေလည်းတအားရှုပ်တယ်တအားကျဉ်းကျပ်ကြကလေးနေဆူညံနေတဲ့နေရာဒီမှာဧည့်ခံတဲ့ပုံစံနေရတော့꽌လိုမှုရှိပြင်မယ်လို့အခုဒီစောက်ထက်မှာလေးလာမဲ့အဲဧည့်ခံဤတွေဒီတကက် restaurant အရှင်မြင့်နေနေရာဤတွေမှာအဲဧည့်ခံပြောဆိုနိုင်တဲ့အနေထားမျိုး၃နှောင်းအမအသုံးနှုံးမျိုးတွေကိုဦးစားပေးပြီးတော့မှထည့်သွင်းထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီသင်္ကန်းစာတွေကိုလည်းကျင့်ညက်ထားမှဆိုရင်ဂျပန်နိုင်ငံမှာရှိတဲ့ဘဲစားတော့ဆိုင်မှာမဆိုမိမိက 同様老老返念の庭ま3添え3弄やめそれぞれ応動弄に言い草でま離乱して阿常野庭を劣退ね傍察びろまえ、露馬審美徴見さ露観ねれもてまれ。あと、額番10って席谷区に関する知識それ絵勘人にね、発達で仏陀の庭を尋常日本談ね納当じやう。 一、1. 接客に関する知識、二、食に関する知識、三、店舗管理に関する知識、四、クレーム対応に関する知識、五、緊急時の対応に関する知識。えろ、うま、完全にあおま、接客に関する知識へ、え、バイ、チャオバイを、え、例えば何番次やおま。 1. 1接客に関する知識。1. 接客サービスについて。2. 接客における基本動作。3. 食事のマナーについて。4. 配慮が必要なお客様への対応。5. 適切な配膳、サービングについて。6. 接客基本用語とその使い方そびろまイパイン、チャオパインをカンテマリラーマーテバイ。<人>カンネマロニショクニする知識キーズラ。アサーサーリードダイ、コサイマヤオねアサータウ、ピネバデブードダバレするアサータウリネバデデネヤマ。朝朝 စာတောက်တွေကိုစားတဲ့ချိန်မှာစာဓမ္မတဲ့တဲ့အနေဌာတွေကဂျပန်နိုင်ငံရဲ့စာတောက်ဆိုင်တိုင်းမှာလာစားတဲ့ဧည့်သည်တွေကိုမီးမြန်းတာတွေရှိပါတယ်။မီးလည်းမီးကြပါတယ်။ဥပမာအကြအဖြစ်ဆိုနွမ်းနို့နဲ့ဓမ္မတဲ့တဲ့လူတွေရှိတယ်။ကြက်ဥနဲ့ဓမ္မတဲ့တဲ့လူတွေရှိတယ်။ပြီးရင်အဲသူတို့ဆိုင်မှာအဲ ကြုံတဲ့ธรรมတဲတဲ့လူတွေရှိတယ်ဆိုရင်စူးဆိုင်မရောက်ねမိမိဆိုင်မရောက်ねအစားစားတွေတဲ့မှာဒီလိုမျိုးဓမ္မတဲတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှထုတ်ထုတ်ထားတဲ့အစာတော့တွေပါလာမယ်ဆိုရင်ဧည့်သည်ကိုကိုကလည်းအရင်အူဆုံးဒီလိုမျိုးအစားစားတွေနဲ့ချက်လုထတာဖြစ်တဲ့တွေ့ကြောင်းမို့လို့ဓမ္မတဲတာတွေပါလာနိုင်တာဖြစ်တဲ့တွေ့ကြောင်းဧည့်သည်မှာစားသောက်သူမှာဓမ္မတဲတဲ့အခန့်ရှိပါသလားဆိုပြီးကိုယ့်ဘက်ကနေပြီးတော့မှ ရှင်းပြလို့ရပါတယ်။အဲတော့ကျွန်တော်ကိုယ်ရဲ့အစာတောက်တွေနဲ့ပတ်သက်တဲ့နေရာမှာကိုကအစာတောက်နဲ့ပတ်သက်ပြီးဘူဒူတာရှိထားဖို့လိုတယ်ဆိုတာကိုပြောနေဖြစ်ပါလား။အဲတော့ရှိုကူဘုစု LRB နဲ့ကန်ဆူရူ။식植物図はささりにねဓာတ်မဲ့တဲ့အကြောင်း။နောက်တစ်နှစ်မှာကျတော့အရက်သေးစားတွေကိုရောင်းချတဲ့အနေနဲ့ပတ်သက်တယ်။え、鳥屋スカイ အဲတူဒီအတပြည်တယ်လူလားအတမပြည်တယ်လူလားအတမပြည်တယ်ဒီပဲနဲ့ကိုးတောက်တယ်ဆိုရင်သူ့ရှိရနေစစ်ဆေးရမဲ့ဟာဘာကိုကြည့်ရမလဲဆိုတော့အိုကောကကြိုတိထားဖို့လိုတယ်ဆိုတော့ဒီလာမှာဖြစ်ပါတယ်။နံပါတ်3မှာတော့အာဟာရဓာတ်တွေအကြောင်းဒါကတော့အစာအတော့တခုမှကိုယ်ဆိုင်မှာရောင်းနေတဲ့အစာဆောင်ကဘယ်လိုအာဟာရဓာတ်တွေပါလဲဘယ်လိုမျိုးအာရတာတွေပါနေလဲဘယ်လိုအာဟာရဓာတ်တွေပါလဲဆိုတော့အာဟာရဓာတ်တွေအကြောင်းကိုလည်းအဲကျမ်းပြန်တိထားဖို့လိုအပ်ပါတယ်။ကယ်လိုရီဘလောက်ပါတာမျိုးအဲ တအမျ um, ိုးပေါ်နော်။အမှတ်၄မှာတော့ယတာတွေအကြောင်းယတာတော့ချူချင်းစငံဖန်ခါအယတာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရမှာဖြစ်လို့အမှတ်၅မှာတော့အစာတောက်အမျိုးစုံတွေရဲ့အကြောင်းအစာတောက်မျိုးစုံတွေတော့ဗာဒီလေဘ ሉ မျိုးစာတောက်တွေနိုင်ငံစုံရဲ့စာတောက်အမျိုးစုံတွေရဲ့သဘောတရားတွေကိုနားလည်ဖို့လိုအပ်ပါတယ်။အဲ့တော့အခန်း၅မှာလေ့လာရမယ့်ရှုကုနစ်ခန်းဆုလူခြေရှိကိအငါကုကိုငါထောင်းကြည့်ရအောင်။ 2>, 2、食に関する知識。サーブードウウ食物アレルギーについて。アレルギーは、英語の英英語で英語英語の英の အစားအသောက်ကြောင့်မျိုးလို့ allergic ဖြစ်တဲ့ဆိုတော့ခနာကဘောရာရံလာပြီးတော့အင်းပင်းနေအနီပိတ်နေအဖူးပိတ်နေထွက်တော့တောက်ခေါ်တော့သူတော်လည်းပဲအရင်သင်္ကန်းသားတွေမှာလဲအရင်ဆောက်တွေထဲမှာလဲတင်ပူးပြီးသားဖြစ်ပါတယ်အဲမတော်တဆဆိုလို့ရှိရင်သူဒီအတက်ရှူကြပ်ပြီးတော့မှဒေစီနိုင်လောက်တဲ့ဒီတချို့ပြင်းထန်တဲ့အစာအစိမ့်အစာစိမ့်တင်တော့မဟုတ်အစာနဲ့ပတ်သက်အစာအစာနဲ့ပတ်သက်တဲ့ allergic ธรรมเตတု te, ye, baby, month, ay, ံပြ one. One ံမှုပြင်းထန်သွားရင်အသက်ရှူကြက်တဲ့အဆင်အဆီဖြစ်သွားပြီးတော့မှဒေဆုံးတဲ့အဆင်အဆီတွေဖြစ်တတ်တယ်ဆိုတာရှိပါတယ်။အဲနံပါတ်2ကတော့2။အိုဆက်ကေရဲ့ထိရက်အကဲကြီးနဲ့ပတ်သက်တဲ့အနေအမှာအသိထားရမယ့်အကြောင်းအရာ၄။နံပါတ်3မှာတော့3။အာဟာရနဲ့ပတ်သက်တဲ့ဟာရတာရဲ့အာဟာရဆိုတာကဟာရဒတ်ကိုပြောတာဖြစ်ပါတယ်။နံပါတ်4မှာတော့4။ 味覚について嫌だ分の嫌だりを嫌だ感ね、味覚区とは言えん騒動でもあれてん答びにしてばね。ナンバー5まろ食の多様化について。さ道庭多様化それがえ、မျိုーーーး종무。မျိラララုး종무をね、発展びろま霊羅だしてばれ。だて、え、あかん念ま霊羅のあ倍5倍してばれ。え、倍3まろサイゴシーマン칸괴되 အဲအကြောင်းကိုလေ့လာမှစိုင်းဖွင့်မယ်စိုင်းပိတ်မယ်ပြီးရင်ကိုယ်စိုင်းအောင်တန်တဲ့ချင်းချင်းနေဖြစ်လာအောင်တန်ရှင်းလုပ်မယ်သူကဒီစောက်တဲမှာတော့မိဖို့ကြောင် ਨੇ ပတ်သက်တာကအရင်စောက်ဒီမှာတင်ပြီးဖြစ်တဲ့အတွက်ကြောင်မိဖို့ကြောင် ਨੇ ပတ်သက်တဲ့စိုင်းတန်ရှင်းကတော့မတင်တော့ဘဲနဲ့ဒီထဲမှာကကိုယ့်ရဲ့အဲ့ဒေလာတဲ့အေရီယာကိုပဲစိုင်းအောင်တန်ရှင်းလုပ်တာကိုအတင်ရမယ်ဒါပေမဲ့သုံးမှာတော့ငွေသားနဲ့အဲငွေသားမဲ့ပေးချေမှုတွေကိုလေ့လာရမယ်ညောအဲသူ့ရဲ့နံပါတ်

サインポイントねサインペイでも暇も色々ပြေ review, ာます。え、あたりを転身採用や棒。え、2番目まろ2清掃作業調理以外。私え、出て方さん、産金が見るちゃうからね、え、もほれね、見るちゃうもほれでああいうその絵でりとわられのあいうを単身に出て。3番目まろ現金とキャッシュレス決済の知識。 ໂອ້ດ e, ີນ e ິຍາມມາເອີຕິມາແກ່ນເຄນສລາກະ ngui da ngui ne sa ngui da ອຍແດນະປີ້ແດ cashless ສໍ cashless ສໍ english ຫຼື c a s h cash ສໍແລ ngui da loss ဖြစ်ໂຕບໍ l uh ri, e s s l e s s ສໍ ngui da ມາບໍ່ໄດ້ສໍເຄັດສາຍສໍດາກະປີ້ຈີດາປີ້ຈີໄດ້ສໍອຸມາ credit card ນະປີ້ແດ card ນະປີ້ແດຫນ້າຕາຄູກະ japan ໄນກັນມາ pp ລູຫໍມືດີເອີປີ້ຫຍັງເອີອະຄູມຽນໄນກັນມາສໍເຫຍີນຫນໍ အဲဘဏ်ညီမကျတော့ KB လို့ហៅမျိုးတို့ပီးတယ်နေပီးမယ်။နေပြီ ए, းတော့ prepaid လို့ကတ်တွေကတ်ထဲကိုပတ်စံជូထဲထားပြီးတော့မှအဲဒီကပ်ပြားက credit card အစားထိုးပြီးប៉ុណ្ណो။အဲပတ်စံပြီးတော့မှအဲကပ်ပြားလေးကိုထိုးထည့်လိုက်လို့ရှင်ရင်ကတ်ထဲမှာငွေသွင်းထားရင်တထောင်သွင်းထားရင်တထောင်မူတီစားလို့ရတာမျိုး။အဲလိုမျိုးပြီးပုံပြီးကြီးបောင်းအဲမျိုးစားအမျိုးစုံတွေကိုមីមីកាទីထားမှသာတဲ့ရင်အဲဂျပန်နိုင်ငံရဲ့សោតောက်ဆိုင်នេះမှာငွေရှင်းတဲ့ counter မှာគូကငွေလက်ခံတော့မှဆိုရင်အဲទဘោបောင်းណែမှာဖြစ်ပါတယ်។ เออเครดิตปล่องลาดาเนี่ยเอาอย่างงุยดาวตรงซวยหมู่ก็ภายในเนรลาพี่รองุยดาวแม้ปี้ฉิมูเนี่ยมาลาได้อ่ะเพียงแอปพลิเคชันอติติตินี่แหละอญโส่งเนี่ยใช่ป่ะบันตคู่ก็นี่พี่แอปพลิเคชันตะมือโถถื่นนะเออเครดิตคอมมูนิตี้เนี่ยก็เลยว่าแอปพลิเคชันหมองๆจ้าโถถื่นนะ PP หลูหาหมู่นี่แหละရှိတယ် Lockten Pay หลูหาหมู่นี่แหละရှိတယ်เอ่อရှိတယ်ด้วยเจ้าไม่รู้ Sign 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 มาเอ่อ ဒီပေးနဲ့ပတ်သက်တဲ့ငွေပေးချေမှုနဲ့ပတ်သက်ပြီးတော့မှလက္ခဏာနဲ့နီးစနစ်တွေကအမျိုးပေါင်း၁၀မျိုး၁၅မျိုးလောက်ရှိပါတယ်အရှိတဲ့အတွက်ကြောင့်မလို့ဒီတစ်မျိုးချင်းစီရဲ့အဲခုဘက်ကလက္ခဏာအမဲအချိန်မှာလှုပ်ဆောင်အောင်ပဲပုံစံလေးတွေအနည်းငယ်ချင်းကြွေးပြတာလေးတွေကိုလည်းအဲ sign design နဲ့ sign မြတူတဲ့အတွက်ကြောင့်အရာလေးတွေကိုလည်းနားလည်ထားဖို့ဟိုလိုပါပါတယ်တူတော့ဒီဆောင်အแทမှာတော့အဲအကြံအဖြစ်ဒီလူတွေပေးချေပါရဆိုတာလောက်ကိုပဲနားလည်ထားရင် ရပါပြီအခန်းလေးမှာတော့အဲတိုင်ချမှုတွေကိုဖြည့်ရှင်းခြင်းအဲ့တော့ကိုယ်ဆိုင်မှာလာစားတဲ့ဧည့်သည်ကအဲဘလူးဝါမျိုးတွေကိုတိုင်ချမှတော့ဘောနော်ဧည့်သည်ကတိုင်ကြားလာရင်ကိုယ့်ဘက်ကနေဖြည့်ရှင်းပေးရမယ်ဧည့်သည်ကဘလူးချီနေမျိုးတွေမှတိုင်ချမှလည်းအဲသူမြင်တတ်တဲ့အခြေအနေမျိုးရောက်လာရင်တိုင်ချမယ်အဲ့ဟာတွေကိုကိုယ့်ဘက်ကနေဖြည့်ရှင်းပေးနိုင်ရမယ်အဲ့တော့ကိုဖြည့်ရှင်းတဲ့ဆိုတဲ့ဟာကိုတိုင်ယိုလို့ခေါ်ပါတယ်တိုင်ယိုလို့ဂျပန်လိုခေါ်တာဖြစ်ပါတယ်ဖြည့်ရှင်းခြင်း ကြည့်ရှင်းဆောင်ပြခြင်းပေါ့နော်အဲနံပါတ်2ကကြတော့အဲတိုင်ချောင်းမှုတွေကိုဖြည့်ရှင်းလာမှာနံပါတ်2ကအဲဘာလို့ဖြည့်ရှင်းပေးရလဲဆိုတော့အစာအစာနဲ့မသက်ဆိုင်တဲ့ပစ္စည်းတွေပါလာရင်မင်းတို့ဆိုင်မှာစပင်ကြီးကြီးပါလာတယ်စားတောက်ထဲမှာဆိုရင် အဲဒီအတွက်ကိုယ့်ဘက်ကနေပြေရှင်းဆောင်ရွက်ပေးဖို့ဟိုနားလဲထားဖို့လိုအပ်တယ်။အဲ့တော့ပြေရှင်းဆောင်ရွက်တဲ့နေရာမှာကိုကူတိုင်းမပြေရှင်းနိုင်ရင်ကိုယ့်ထက်ကအဲစကင်းရှင်းရှာလို့ခေါ်တယ်တောင်းအောင်ရှိတဲ့သူကိုအဲတွားရောက်တဲ့ရင်ပို့ပြီးပြေရှင်းခိုင်းမယ်။ကိုကူတိုင်းတောင်းအောင်ရှိတဲ့လူဖြစ်လာလို့ရှိရင်ဘယ်လိုမျိုးစကလုံးသုံးလုံးမျိုးတွေနဲ့အဲ့ဒေကိုတောင်းမှမလဲ။ကိုဆိုင်မှာတော့ခါမှဖြစ်အောင်ဘယ်လိုမျိုးပြင်ဆင်ကြမလဲဆိုတာမျိုးတွေကိုကိုကတောင်းယူတောင်းခံပြီးတော့မှလှုပ်ဆောင်တာတွေရှိပါတယ်။ နော်တိုင်ကြားမှုကိုဂျပန်လိုခူဒိင္မူလို့ခေါ်တာဖြစ်ပါတယ်အဲ CLAIN CLAIM မှာအဲဒါအင်္ဂလိပ်လို CLAIN CLAIM လို့ပြောတဲ့ထိုင်ဝဆိုတာကဖြေရှင်းတဲ့အကြောင်းဖြေရှင်းခြင်းပေါ့တိုင်ကြားမှုကိုဖြေရှင်းခြင်းဆိုတော့ CLAIM MU THAIWO ဒီမှာလဲ THAIWO ဆိုတော့ဖြေရှင်းခြင်းအိုက္က္ကဆာမကာရနို CLAIM MU နိတိုက်ရှိတေအဲဒါရဲ့တိုင်ကြားမှုတွေနဲ့ပတ်သက်ပြီးဖြေရှင်းတဲ့ အမမင့်မှာ e-book ခုကိုញယူ e-book ခုကိုញယူရတော့အင်တာနက်တွေလေ့လာတဲ့ချိန်မှာလေ့လာခဲ့ပါခဲ့ပြီးပါပြီဒီစကလုံးက e-book ဆိုတာအစားအသောက်နဲ့မသက်ဆိုင်တဲ့ပစ္စည်းခုញယူအထက်မှာရောက်ပါနေတာစပင်းကြီးတွေဂဲတွေကြောက်ခဲတွေတက်ထူးစားတွေစသဖြင့်ပေါ့နော်ဟာဆေးကြီးဆိုဖြစ်ပေါ်လာရင်ဖြည့်ချင်းချင်းပေါ့ဧဒေကခေါ်ပြတယ်ဒီမှာဒါကြီးပါနေတယ်ဆိုရင်ဘယ်လိုပြန်လုပ်ပေးမလဲစသဖြင့်ဖြည့်ချင်းမှုတွေကိုအကန့်လေးမှာလေ့လာရမှာဖြစ်ပါတယ် リー家、クレーム対応、バッテリアオクレーム対応に関する知識。一お客様からのクレームに対する対応。二異物混入発生時の対応。そマ、マ、バイナバイオリラマ、ピュバ え、なおそう、かงามาろ、อยีบอฉีณีดิဖြစ်လာရင်ဖြည့်ရှင်းဆောင်ရ ệt တဲ့ဘုဒ္ဓတာ၄။ရေးဘော်ချီณีဆိုတော့ခင်ကျူဂျီလို့ခေါ်ပါ。ခင်ကျူဆိုရင်အยีဘော်ပေါ့။အยีဘော်ဖြစ်သွားတယ်。ဂျီကအခြေင်းပေါ့။အခြေင်းဆိုလို့ရှိရင်ဖြည့်ရှင်းဆောင်ရွက်မယ်။အยีဘော်ချီณีမှာဖြည့်ရှင်းဆောင်ရွက်ဖို့ကနံပါတ်1ကကျမအยีရာအยีဘော်ဖြစ်သွားတယ်。နံပါတ်2ကဘေးရနေရဲ့ကြာရောက်လို့အยีဘော်ဖြစ်တယ်။ဒီနှစ်ခုကိုပဲနားလည်ထားရင်ရပါပြီ။ တော့ကျမကြီးချူရွန်းတယ်ဆိုတော့တိုင်းချိုးဖူယိုရှတိုင်းချိုးဆိုတာကကျမကြီးဖူယိုဆိုတော့ဖူဆိုတာအနုလက္ခဏာပြတယ်မကောင်းဘူးဆိုအငင်းရောရိုးရီဆိုတာကကောင်းတယ်ဖူယိုဆိုတော့မကောင်းနဲ့ရှဆိုတာကလူပေါ့ကျမကြီးမကောင်းတဲ့လူဟဆေးဆိုတော့ဖြစ်လာရင်ကိုယ်ဆိုင်တယ်ရောကလာတော့ကောင်းတယ်ကိုယ်ဆိုင်မှာစားနေရင်လည်းမကောင်းတော့ရင်ဘလို့ဖြည့်ရှင်းပေးမလဲထာယိုပြီးရင်ဘေးအန်ဒီရဲ့ကြောက်ရောက်တယ်ဆိုတော့ဘေးအန်ဒီကဆိုင်းไဂိုင်းလို့ခေါ်တယ်ဆိုင်းไဂိုင်းမှာ အဲငယင်ဆိုတဲ့ကြီရှင်းနေရှိမယ်ဆူနာမီဆိုတဲ့ပင်လဲရေလိုင်းနေရှိမယ်အဲခဆိုင်းဆိုတဲ့မီးလောင်တာတွေရှိမယ်ဒါတွေကဖြစ်ပေါ်တယ်ဆိုတော့ဟာဆေ့ဒါဘိုင်ဆိုရင်ဖြစ်ပေါ်လာခဲ့ရင်ဘယ်လိုဖြစ်ရှင်းဆောင်ရွက်ပေးမလဲဆိုတော့အဲဘုဒ္ဓတာမျိုးတွေကိုအပိုင်းအခန်း၅မှာလေ့လာမှာဖြစ်ပါတယ်အဲ့တော့အခန်း၅ရဲ့ခေါင်းစဉ်၅ကကင်ကျုဂျီနိုတိုင်အိုန်နီကန်ဆူရုချိရှိကိ 研究時の対応に関する知識イーボーチェネピラーにビシンソウユエチェンソビロマシバねピローナンバー 1. 体調不良者が発生した場合の対応二災害が発生した場合の対応災害が発生した場合の対応ビアネリピラーにビシンソウユエチェンソウ အပိုင်းနှစ်ပိုင်းကိုအခန်း၅ရေးပေါ်ချင်းဖြေရှင်းဆောင်ခြင် न, းဉာဏ်မှာလေ့လာရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အခန်းချင်းအဝပြုချင်းစာအုပ်ဖြစ်တဲ့ဆက်ကုဇန်ပန်ဆိုတဲ့အစာအုပ်ရဲ့အောက်မှာစုစုပေါင်းလေ့လာရမယ့်အခန်းကအခန်း၅ခန်းရှိပါတယ်။အဲနံပါတ်၁ကဆက်ကုနဲ့ကန့်စူルဉာဏ်သိက္ခိအခန်းချင်းနဲ့ပတ်သက်တဲ့ဘူတုတာ၄ အခန်း1မှာကျတော့ရှုကုဏီခံする知識4တော့တွေနဲ့ပတ်သက်တဲ့ဘုဒ္ဓတာတွေအခန်း3မှာတော့တန်ပိုခံနေနဲ့ခံする知識3ကိုဖွင့်မဲ့ပြိ့မဲ့ဒါရှင်းလုံးမဲ့ဆတဲ့ငွေတော်လက္ခဏာတွေနဲ့ပတ်သက်တဲ့စီမံခံခွဲတဲ့ဘိုင်းနေရဲ့အခန်း၄မှာတော့ကလေးမူဒါယိုနီခံする知識တန်ကြလာတာတွေကိုဖြည့်ရှင်းပေးတဲ့ပတ်သက်တဲ့ဘုဒ္ဓတာတွေကိုတည်ရမယ် အခန်း6မှာတော့အရေးပါအခြေအနေတွေဖြစ်လာမယ်။ဂျမအေးကြောင့်ဖြစ်တဲ့အရေးပါအခြေအနေတွေ၊တဘောအပြီးကြောင့်ဖြစ်တဲ့အရေးပါအခြေအနေတွေကိုဖြည့်ရှင်းဆောင်ရပေးဖို့အတွက်ကိုလိုအပ်တဲ့ဘူတတာတွေကိုဇက်ကျကူဇန်ပန်ဆိုတဲ့အဲဒီအဲ့ဒေတွေကိုအကန့်ချင်းအဖူပြုခြင်းဆိုတဲ့နောက်ဆက်အောက်မှာဝန်ထမ်းတယောက်အနေနဲ့တည်ရှိထားရမယ့်အကြောင်းအရာတွေကိုအခန်း၅အနေနဲ့ခွဲခြားပြီးတော့မှလည်လာရမယ်ဆိုတာကိုဟိုတည်ရှိထားမယ်ဆိုရင် え、なおらめ課にま揃えပြီးတော့မှတခန်းချင်းစီ align、定制、畳んပြီးတော့မှ礼々とはじゃまဖြစ်ပါတယ်。ကျွန်တော်虹組にがနေပြီးတော့မှ突滴レッスン ्स ဖြစ်တယ်。ガイシュク、ギョ佐藤さんに3分配終わった頃、え、点字やりしてる庭ま、区あかん、19牌を焼いております。牌19や、え、で、区 သင်္ကန်းသမားတို့စက္ကရာဇံပန်ဆိုတဲ့စာအုပ်ကိုအခန်းတစ်အပိုင်းတစ်အနေနဲ့စတင်ပြီးလေ့လာတာဖြစ်ပါတယ်။အတော့လေးလကြာတဲ့လူတွေဆောင်းဝတ်ဖြစ်ဖို့ပြင်ဆင်နေကြတဲ့အဲလူတွေအနေနဲ့အခုတင်ကြလည်းရှိတဲ့သင်္ကန်းစာတွေကိုဟိုနားထောင်ရတာလေ့လာရတာအဆင်ပြေကြတယ်လို့ကြားရတဲ့တွေကြောင့်ဝမ်းသာပါတယ်။ အဲမိမိတို့လိုပဲဖြည့်ဆို့လိုတဲ့အခြားသောကြောင်းလူချောင်းသားတွေကိုလည်းပဲအခြားသောဆောင်းမဖြစ်ဆို့လိုတဲ့သူတွေကိုလည်းပဲအသိရှိသွားဖို့အတွက်ကိုယ့်ရဲ့ Facebook မှာဖြစ်ပါစေ။အဲ channel ကိုပဲဖြစ်စေအားလုံးသိရှိသွားဖို့အတွက်ကို share link လို့ပေးကြပါအောင် channel ကိုလည်းပဲ subscribe link လို့ပေးပါအောင်လို့ကုနီတောင်းလိုပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးအစဉ်ပြေချောမွေ့ကြပါစေ။